อายังปุจจาเมเถโกขันธะเยตะเถนอมังคุณาถองจาเมเถဒီနေ့သာသနာတော်နှစ်2559ခုကောဇာတက္ကရာ1385ခုနှစ်ပြာတူလက်ပြကျော်တရက်ခရနေ2014ခုနှစ်ဇန်နဝါရီလ16ရက်ဇာတပရိနေညာချမ်းအချိန်ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်ပြုကုန်တော်ရစာတန်တိုက်ကြီးအတွင်း၌ဆန္ဒကြီးမြောက်ရင်စီမျိုးနှလုံးဆိုင်ရာရှိခြင်းဤကရဝိနည်းစာတော်ပြန်ပွဲကြီးပေါ်အကြောင်းပြု၍ကောင်းမှုတရားကျွတ်စားပြုလို့အထောက်နေကြတဲ့အခါမှာအမယဘွယ်ဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်ဖြစ်ဖြင့်ဟောကြားအပ်သောအမေအဖြူကြိုက်ရာယူတရားတော်အမေအဖြူကြိုက်ရာယူအမေနဲ့အဖြူကအဘောရံအယောင်နဲ့ပြောရင်အမေမလိုချင်ဘူးအဖြူပဲလိုချင်တယ်ပြန်မှာပါလက်တွေလှုပ်တော်မယ်ဆိုတော့အဖြူမလှုပ်နိုင်ဘူးအမေတော့ပဲလိုက်တော်မယ်အဲ့လိုပဲဖြစ်ပါလိမ့်မယ်အတော်ရအယောင်နဲ့ကြည့်လိုက်တဲ့အခါမှာတော့အမဲဆိုမလို့ခြင်းဘူးအဖြူဘုရားလိုခြင်းတာဓမ္မလက်တွေ့လောက်ကြတာပေါ့ဆိုတော့အဖြူအလုတ်ကိုမလုံနိုင်ဘူးလွယ်တဲ့အမဲအလုတ်ပဲလုတ်ပါမယ်လို့အဲလိုလမ်းပြောင်းချော်ပြီးတော့သွားနိုင်တဲ့လမ်းပေါ့ဗျာကန္နာဓမ္မတုက္ကဓမ္မကန္နာအပယ်ဆင်းရဲဘုံကံ내ကြောင့်မကောင်းမဲညစ်ချကုန်သောဓမ္မအကုသိုလ်တရားတို့သည်တံဝေဇံတိမံသာမသွေးရှိကြလေခုံဤတုက္ကချမ်းသာသုံးဓာဘုံကံကြီးကြောင့်ကောင်းမြတ်ချကုန်သောဓမ္မကောင်းမှုတရားတို့သည်တံဝေဇံတိကောင်းစွာမသိရှိကြပါ၏ခုံးတရီအမဲရောင်တရားအဖြူရောင်တရားလို့နှမျိုးရှိတယ်အမဲရောင်ဆိုတာအကုသိုလ်တရားအကုသိုလ်တရားကိုဥဆောင်တာကမောဟကိုမောဟဆိုတာကမိုက်မောင်းပြီးတော့မဲမောင်းနေတဲ့တရားအကုသိုလ်မှိုင်မောဟပါတယ်မောဟဆိုမဲတာကြီးမောင်းတာကြီးပဲကုသိုလ်ကြတော့ကိတ္တတာနိရောဓတွေကိုတန့်စင်ပြီးခါမှဖြူစင်နေခါမှအရအောင်ယူရတာဖြစ်လို့တတိတ္တပညာဥရှိတဲ့အကောင့်တရားများကတော့ဖြူစင်တဲ့တရားကြီးကောင်းမှုတရားကဖြူစင်တဲ့တရားအဘယ်ရှင်ရဲ့ဘုံကံနေကြောင့်မကောင်းမှုမှမဲညစ်တာမတ်ပါမပြုရှောင်းအမဲရမလို့ရဘူးရှောင်ရမှာဘောတန်တရားတခြားမဲခဲ့တာမှောင်ခဲ့တာကရေတော့မရကြတော့ဘူးအမေတဲ့အမောင်တဲ့မှာကြီးပါမတိညာမတိနဲ့နေခဲ့ကြဘဝမှာပြိုင်ဘက်ကအတိုက်အခံကဒုက္ခနဲ့ကိလေသာဒုက္ခကိလေသာတူရပေါင်းတော့နှစ်ခုပေါ့အဲ့ဒီနှစ်ခုကအတိုက်အခံဆန့်ကျင်ဘက်ပြိုင်ဘက်တွေတရားရဲ့ပြည့်မှတ်တွေမဲတာလေအဲ့ဒီကိလေသာကြောင့်မဲတာပဲဒုက္ခရဲ့ကိလေသာရဲ့ကိလေသာကဒုက္ခကိုပါချိုးကင်ထားတာကိလေသာအမဲကဒုက္ခကိုပါချိုးကင်ထားတာအစမရှိတဲ့တန်တရားကစပါခဲ့တာဆိုတော့တပါလေအလွန်ရင်းလာပါပြီသဘာရင်လာပြီဆိုတော့ဒီဘုရားမွေးဖွားတဲ့နေကစပါရော့ဗော
ဒုက္ခကိလေသာဆိုတာအရာစကားနဲ့ပြောရင်ငလျင်ကြောပြောသလိုပေါ့ပြည့်၍လောကပြည့်၍ကြီးကြီးရှိတဲ့နေရာငလျင်လှုပ်နိုင်တယ်မိမိတို့ဘဝလဲမွေးတာကလေးကပြည့်၍ခြင်းနဲ့မွေးကြတာဗျပြည့်၍ခြင်းနဲ့မွေးကြတာလှုပ်မှာပဲဗျဒုက္ခကလည်းလှုပ်မှာပဲကိလေသာကလည်းလှုပ်မှာပဲတော်ဟာအငြင်းနေလို့မရဘူးလှုပ်မယ်ဒုက္ခကိလေသာလှုပ်ခါချလိုက်ပြီဆိုတဲ့အခါကတိကောကမောကမကုန်းကောက်เสียမရှိအောင်အလွန်ဆင်းရဲပူလောင်ချောက်ချရပါလေအရင်ကခုကိုနောက်တစ်မျိုးနာမည်ပြောရင်ကြာကြီးနှကောင်ကြာနှကောင်လူရဲ့ခန္ဓာမှာကြာနှကောင်မွေးစားထားတယ်ဒုက္ခကြာတာတကောင်ကိလေသာကြာတာတကောင်ကြာနှကောင်မွေးစားထားတယ်ကြာနှကောင်ပါလာတယ်ဒုက္ခကိလေသာအထက်ကိုဉာဏ်နဲ့မတက်ရောက်နိုင်တဲ့ပုဂ္ဂိုလ်တွေဒုက္ခကိလေသာအောက်မှာပဲနေကြရတယ်ဒုက္ခကိလေသာအောက်နေရတဲ့ပုဂ္ဂိုလ်တွေစာဝဲနေရလောက်တဲ့ပန်းတံလောက်ပြီးတော့မှပြည်စွာယုံကံရှားဖွေစုဆောင်လောက်တိုင်းဆောင်ရနေရဘာလို့ပတ်ဆံရှားလဲဗျစာဝဲနေရတဲ့ဘောဘာလို့ပစ္စည်းရှားလဲစာဝဲနေရတဲ့ဘောဘာလို့အယောင်းအဝယ်လုပ်လဲစာဝဲနေရတဲ့ဘောပန်းတံမဟုတ်တဲ့စာဝဲနေရကိုပန်းတံလောက်နေရတယ်ဆိုတာဟာဒုက္ခကိလေသာကြာနှကောင်အစာကျွေးနေတာပါဆိုတဲ့အထိပဲအဲ့လိုအထိပဲရောက်သွားတယ်ဒုက္ခကိလေသာကြာနှကောင်အစာကျွေးနေရပါတယ်ကိုယ်အစာကျွေးရတဲ့ကြာနှကောင်ကနောက်ဆုံးကိုယ်ကိုပြန်ကက်တတ်မဲ့ကြာပြီပါစဉ်းစားကြည့်တော့တောင်းလေကဖြစ်เสียကြီးတယ်တနည်းအားဖြင့်ဒုက္ခကိလေသာဇလူဘဝရဲ့အမိုက်ပုံကြီးနှစ်ပုံအမိုက်ပုံကြီးနှစ်ပုံဒုက္ခကအမိုက်ပုံတစ်ပုံကိလေသာကအမိုက်ပုံတစ်ပုံဒုက္ခကိလေသာနဲ့တွဲမှသာအမိုက်ပုံလို့ပြောလို့ဖြစ်တော့ပါဗျာကိလေသာနဲ့ကွာထားလိုက်ရင်ဒုက္ခကညာရဲ့အရှုခံအာယုံအဖြစ်ပြောင်းလဲယူလို့ရပါတယ်ဒုက္ခကအမိုက်ပုံကြီးတစ်ပုံကိလေသာကအမိုက်ပုံကြီးတစ်ပုံဒုက္ခကိလေသာအထက်ကိုညာနဲ့တက်ရောက်ပြီးတော့ဘဝအနည်းအဖို့တန်ကောင်းမှုတရားယရနာကောင်းနေဖို့ရအောင်မယူနိုင်ဘူးဆိုရက်လူဘဝမှာရွှေရှိတယ်ပဲပြောပြောငွေရှိတယ်ပဲပြောပြောဘယ်လိုရာထူးကြီးတွေရှိတယ်ပဲပြောပြောပါရီရှိတယ်ပဲပြောပြောတန်းကျွဲတထေးပဲပြောပြောကတိကျွဲတထေးလို့ပဲပြောပြောနောက်ဆုံးတော့ဒုက္ခအမိုက်ပုံကိလေသာအမိုက်ပုံထဲအကုန်ထည့်လိုက်ရမှာပါဗျာဒါလည်းတောင်းဝေကဖြစ်เสียပဲဗျာပါရီရှိတယ်ပြောပြောဘဝအနစ်ကောင်းမှုအဖို့တန်တရားယရနာကောင်းနေအပြူရောင်တရားယရနာကောင်းတွေကိုပဲရအောင်မယူနိုင်ဘူးဆိုရင်ရှိသမျှအကုန်လုံးနောက်ဆုံးကြတော့ဒုက္ခအမိုက်ပုံထဲအကုန်ပြစ်လိုက်ရမှာကိလေသာအမိုက်ပုံထဲအကုန်ပြစ်လိုက်ရမှာအဲ့ဒီဒုက္ခကိလေသာကိုအနိုင်ယူဖို့ဆိုပြီးတော့ပြတ်မှတ်ထားပြီးအပြူရောင်ဖြစ်တဲ့ကောင်းမှုတရားများကိုကြိုးစားပြုလို့အထောက်နေကြရတာပါ။ဒါကြောင့်အပယ်ရှင်ရဲ့ဘုံကံ내ချောင်းမကောင်းမှုမှာမဲညစ်တာမှတ်ပါမပြုရှောင်းမကောင်းမှုအကုသိုလ်ကမောဟဥဆောင်တော့မဲတယ်။အပယ်ရှင်ရဲ့အကန့်အသတ်မရှိတခါမြအပယ်ကျသွားရင်ဘယ်တော့ပြန်လွတ်မယ်ဆိုမှန်းလို့မရဒုက္ခပမာဏဘလောက်ကြီးမဲ့သက္ကမလို့မရအလွန်များပြားကြီးမှတဲ့
အပ္ပစင်းရဲ့ဒုက္ခတို့ဘာကြောင့်မကောင်းမှုအကုသိုလ်ဟာအပ္ပစင်းရဲ့ဘုံကံနဲ့ကြောင့်ဒုက္ခတိဘဝရောက်ပြန်တော့လေအရာရာမှာဘုံကံနဲ့တယ်စာရေးမပြည့်စုံဝေးရေးမပြည့်စုံနေရေးမပြည့်စုံပညာရေးမပြည့်စုံဟောဟာမပြည့်စုံတရားမပြည့်စုံနဲ့သမတံဘုံကံနဲ့တယ်အပ္ပစေယဘုံကံနေကြောင့်မကောင်းမှုမှာမဲညတာမပမပြုရှောင်းဟောကုသိုလ်ကြတာဒုက္ခတိတ္တာနိရောဓတွေကိုတန်ဆင်းပြီးခါမှာဖြူစင်တဲ့အတိစိတ်နဲ့ပြုလုပ်ထားတာပြုလို့အဖြူရောင်တရားချမ်းသာသုံးတန်ဘုံကံကြီးကြောင့်မျက်ကောင်းမှုမှာဖြူစင်တာမပပြု၍ရှောင်းချမ်းသာသုံးတာလူနာနေပံချမ်းသာသုံးတာပုံခံကြီးကြောင့်ချမ်းသာသုံးတာရောက်ချောင်းဖြစ်တယ်နေပံတိရောက်ချောင်းဖြစ်တယ်ပုံခံလက်ကြီးချောင်းဖြစ်တယ်ဗျာကောင်းမှုကိုယ်တော်သားများများလောက်ထားတဲ့ပုဂ္ဂိုလ်တွေကတော့အရာရာအကုန်ပြည့်စုံတာဟုတ်ဗျာအော်အရှင်ဘာကုလာတို့ဘောဇံတရားမှာကုသိုလ်လုပ်ခဲ့စဉ်တုန်းကကိုယ်တော်ဆိုကိုယ်တော်နဲ့တူအောင်လုပ်ခဲ့တာကိုယ်တော်ကဖယ်တော့မှမတ်တယ်မလို့ဘူးဒီတော့အဖြူရောင်ကိုယ်တော်ကိုလှုပ်တာအစဲအမြင်ဆုံးအသိစိတ်နဲ့အဖြူစင်ဆုံးစိတ်နဲ့လှုပ်ခဲ့တာဆိုတော့ဘောဓံတရားမှာအကျိုးပြတော့အလွန်ပုံကံကြီးတယ်ပေါ့ဗျာဘောရင်ဘောရင်ဟာပူရှံတယ်လို့သာရှိတယ်လိုတယ်လို့လောဝမရှိအရာရာပြည့်စုံတယ်ဘဝနောက်ဆုံးချင်းကြတော့သူများဒီမှာအသက်တရားပြည့်ဖို့တော့မလွယ်သူကအသက်တရား60နေရတယ်အသက်တရား60နေရပြီမဲ့ဘယ်ရလို့ဘသူမှပြည့်စုံဖို့မလိုဘူးတွဲပေးဖို့လည်းမလိုထူပေးဖို့လည်းမလိုထိမ့်ပေးဖို့လည်းမလိုတတရား60တာပြောတာလူအိုရုံမပေါက်ဘူးကိုယ်ဟာကိုယ်သွားနှလုံးနဲ့လုံနဲ့ကံနဲ့လုံနဲ့ရှားနဲ့ဘယ်သူမှပြုစုဖို့မလို့အမှန်တန်ပြည့်စုံပုံကံအမှန်တန်ကြီးတယ်ပရိနိဗ္ဗာန်စံတော့လေကိုယ်အလောင်းကိုယ်တောင်မိလျှော့သွားပါတယ်လို့ဆိုရလောက်အောင်အောစရာအမှန်တန်ကောင်းပါတယ်ကိုယ်အလောင်းကိုမိတင်းချို့သွားတယ်ကိုယ်ပရိနိဗ္ဗာန်စံမဲ့နေကိုယ်အတိအကျတည်ထားတာဆိုတော့ပြဉ္စမစမလေးရောက်တော့ကျောင်းတက်ထဲမှာရှိတဲ့တမားရီအားလုံးတမယုံခမ်းမဆောင်သေးဘူးအခေါ်ခိုင်အားလုံးရောက်လာတဲ့အခါဩဝါဒစကားသုံးခုမင်ကြမင်ကြပြည်တဲ့နောက်နှလုံးသွင်းလိုက်တဲ့အဲငါပြိနိဗ္ဗာန်ဆံလိုက်အလောင်းကြံနေခဲ့မှာအလောင်းကြံနေခဲ့ရင်တစ်ထင်းသုံးပေါ်ရီအလုတ်တီတာဝန်ဒီပိုးကုန်မယ်ငါ့ကိုအကြောင်းပြုပြီးဘယ်သူမှမပါတာဝန်မှမပိုးဘူးပါဘူးအခုလည်းမပိုးရအောင်ငါလုံးမှဖြစ်မယ်အလောင်းမကြမ်းအောင်ငါလုံးမှဖြစ်မယ်ဒီဇောကတိုင်ဝင်စားပြီးဒိဋ္ဌံတန်လိုက်ဒိဋ္ဌံလိုက်တယ်ဒီဇောကတိုင်ဝင်စားပြီးတော့ဒိဋ္ဌံလိုက်တယ်ဧကန္နာကြီးမိဟုံဟုံထတော့ပြာချသွားစေတတိတံဃာအလည်းလည်းမိဟုံခနဲ့ထတော့ချက်ချင်းကိုငြိမ့်သွားတံဃာပိတ္တကြီးသံဃာကြီးဆိုဖြစ်ကြအဲခုနလေးတွေမှဩဝါဒပေးလို့ကြီးစံအလုံးချုပ်ပြောင်းသွားပြီကိုယ်အလောင်းကိုယ်တောင်မိသိန်းကျော်သွားနေတော့ဒီတိကောင်းမှုကုသိုလ်ပါရမီကုသိုလ်ဖုံးကံအရှိမသိကြီးတဲ့အရှင်မြတ်ကြီးပြချမ်းသာသုံးတန်ဖုံးကံကြီးကြောင်းမြတ်ကောင်းမှုမှာဖြူစင်တာမတ်ပါပြွေ၍ဆောင်းအဖြူရောင်ကုသိုလ်ကရသလောက်ဆောင်းနေရမှာကုသိုလ်ဆိုတာနေတဲ့အမြဲတမ်းအတိုးပြနေရမှာအမြဲတမ်းတိုးအောင်ဒီလောက်နေရလူဘဝမှာအမြဲတမ်းတိုးလို့ရတာကုသိုလ်ပဲရှိတယ်အမြဲတမ်းမြင့်လို့ရတာကုသိုလ်ပဲရှိတယ်လောကတည်ပြင်အရာတွေကအမြဲတမ်းတိုးလို့ရတဲ့အရာမရှိပါဘူး
ตู้เลยเอ้ดูไปดูแลซุไลดูแลซุไลนะเนี่ยเอาเห็นไปเลยเอ้เห็นมั้ยเห็นไล่เน้นตัวไล่เห็นไล่เน้นตัวไล่กุตุกามุก็เลยไปหามาอเมริกันมีเอาเห็นหรือไม่อ่ะอเมริกันตู้อ๋องลุโลไม่อ่ะกุตุตีตาอเมริกันตู้อ๋องลุโลอย่าได้เตียผิดกุตุหาเป็ดที่เอาเห็นเนี่ยมาแล้วอรหัตตะเมยยောက်ยินกุตุกิสสะปี้บาบีอรหัตตะเมยยောက်ปี้ဆိုရင်လောက်เสียกิสสะปี้တော့ล่ะပါกุตุกิสสะปี้တော့ล่ะပါอรหัตตะเมยปี้อรหัตตะโพอ่ะตั้งยောက်ตาสวยยานะဖြစ်တော့ล่ะโอ้ยไอ้นี่ก็ไม่ยောက်ไม่ชินกุตุก็ไม่ซ้องเนอเมรันตาลงอภิวยองกุตุก็เพียงแล้วเนี่ยมาฉันตะต้องดันปงกันจีจองเมียก้าวหมอมาผู้สินดาหมัดปาปิ้วเยซองอผู่อเมมตุเบลั้นคว้วยเยตาซองอผู่นี่อเมก็อย่างคว้วยตรลั้นก็แลคว้วยเด้อผู่อเมมตุเบลั้นคว้วยเยตาซองอผู่ตมาอปอตวาออกตวาอเมหมองผู่ตมานี่อปอตวาได้ဖို့သမားအဖြူသမားအပေါ်တက်ရတယ်။အောက်သွားအောက်ဆင်းရတယ်။အဖြူသမားအပေါ်သွားအောက်သွားအမဲမှောက်အမတ်တမဲဆိုတော့အပေါ်သွားဖြူတယ်ဆိုပါလားအောက်သွားမဲနေတဲ့ဒီလိုပြောတာမဟုတ်ပါဘူး။ကိုယ်တော်အဖြူရှိတဲ့ပုဂ္ဂိုလ်အပေါ်ကိုအတက်ကိုတက်ရပါလေ။အကုတ္တအမဲတွေနဲ့နေရတဲ့ပုဂ္ဂိုလ်ရဲ့အောက်ကကြီးသွားရပါလေ။အဖြူသမားအပေါ်သွားအောက်သွားအမဲမောက်အဖြူကောင်းမှုရအောင်စုမပြုအမဲရှောင်အဖြူကောင်းမှုရအောင်အမြဲတမ်းစုနေပါယခုလိုဗုဒ္ဓသာသနာရှိတဲ့တိုင်းပြည်ရဏသုံးပါးနေ့စဉ်တွေ့ခွင့်ရတဲ့တိုင်းပြည်မှာခုတော့ရှားပါပစ္စည်းမှမဟုတ်ပဲနဲ့တိတန်အချင်းယူလို့လဲကိုယ်တို့လုံနိုင်တယ်ဩတရားအရာမှာအကြီးကျယ်ဆုံးအပ္ပမတ္တခုတ္တတိလေးမြဲမြဲကံလိုက်ရင်ခန္ဓာကိစ္စနဲ့ကုသိုလ်ကိစ္စလည်းတခါနဲ့တွဲထားလို့ရတယ်။ဓမ္မစာတာကုသိုလ်လို့ဓမ္မချေဟန်ချက်တာကုသိုလ်လို့လမ်းတော်တာကုသိုလ်လို့အင်းရှင်မဂရိထိန်တာကုသိုလ်လို့ယုံအလုံးလို့တာကုသိုလ်လို့ဒါကိစ္စမဆိုကုသိုလ်ဖောင်းဝင်အောင်လုပ်လို့ရတယ်။မြမမြေကဗုဒ္ဓသာသနာရှိတဲ့မြေဖြစ်နေလို့ရဏသုံးပါးအပြည့်အစုံရှိတဲ့မြေဖြစ်နေလို့ကုသိုလ်ရှားပါးနေရာမဟုတ်ဘူးမြမမြေမှာကုသိုလ်ဟာရှားပါးပစ္စည်းမဟုတ်ဘူးအခါမရွေးနေရာမရွေးအလုံးမရွေးရအောင်ယူနိုင်ခွင့်ရှိတဲ့သာသနာနယ်မြေဖြစ်တဲ့ယရဏနယ်မြေဖြစ်တဲ့မင်္ဂလာနယ်မြေဖြစ်တဲ့ဒါကြောင့်အဖြူကောင်းမှုရအောင်စုမပြုအမဲရှောင်အဖြူသမားအပေါ်တက်တယ်အမဲသမားအောက်ဆင်းရတယ်ဒါလည်းတကနန္ဒီယလူဇနီးမောင်နှံလေနန္ဒီယဇနီးယယေဝတီတဲ့အာရေဝတီပေါ့လောလောဖတ်တော့ယေဝတီပေါ့နန္ဒီယကသိက္ခာတရားကောင်းတယ်စိတ်ထားအမှန်ဖြူစင်တယ်ရဏသုံးပါးတိတ်ကြီးညိုတယ်ကုသိုလ်တရားတိတ်မြတ်နိုးတယ်အဲအောင်ကုသိုလ်ကျိုးစပန်းစာလောက်တယ်ယေဝရိယတရားတရားမရှိကုသိုလ်စိတ်မဝင်စားရဏသုံးပါးဆိုလောဘစိတ်မဝင်စားကုသိုလ်ကောင်းမှုပဲကုသိုလ်မှစိတ်မဝင်စားဒုက္ခမောကဆိုက်ဆောင်တယ်မရခဏတချို့ဟာလေးတော့ရတယ်။နန္ဒီယကဘုရားထံကတရားနာရလို့ကျောင်းဆောက်ချင်းရဲ့အကျိုးကိုသိရှိနားလည်သွားလို့မေဂရာဝန်တော်အဲဒီမှာကျောင်းဆောင်ကြီးဆောက်တယ်။ဘုရားအမှုရှိတဲ့တန်ခါတော်အရှင်မြတ်အပေါင်းအားဤစေတွမ်းချလှူဒန်းတယ်ဒီကြပြည်တော်နဲ့တကယ်လို့ဟောတာဝန်တန်နဲ့ပြင်မှာတူနေဖို့စပိမှန်ကြီးအဆင်သင့်ဖြစ်နေပြီတဲ့အဆင်သင့်ဖြစ်နေပြီအဖြစ်အောင်မှာကနေရနေရပေါ်လေရတရားရေစက်ချပွဲပြီးပါရှိသေးဟောမှာအဆောက်အဦကြီးက
နဘမကြီးကခန်းခန်းနာနာကြီးပေါ်ပေါက်နေပြီနောက်တော့ကြွယ်တော့လည်းအဲ့ဒီပဲရောက်ပါတာပါပဲအဖြူသမားဆိုတော့အထက်ပေါ်တက်ရတယ်ရေဝတိကတော့ယန္နာသုံးပါးကိုလုံးဝမချီးညိုပြမှားတယ်အပြစ်တွေပြောတယ်တော်ပြတောင်ပြောတွေလုပ်တယ်ကိုတို့လုံးဝစိတ်မဝင်စားဒါကြောင့်ကြွယ်တော့သူကမရေရောက်တယ်ရဲ့ငရဲ့တင်းနေတဲ့တရားရေဝရီဘုံငရဲ့ပြပြပြီးတဲ့နောက်မိခင်မရှိတဲ့နေရာသွားခြင်းသလားသွားခြင်းတော့ဘောအဲ့ဒီကိုသိသွားခြင်းတာတောင်းနေတာနတ်ပြည်ကိုခေါ်သွားကြပြတယ်ဟောမှာအမြင်လားမြင်တာဘောကုဏ္ဏတိရပဲအဲ့ဒါအဲ့မှနေခြင်းသလားသိနေကြတာဗောဒီမှာပဲနေခဲ့ပေးရစီတော့အာမရဘူးလေဒါအမြင်တို့လိုအမဲရောင်ပုံကိုယ်နေတဲ့နေရာမဟုတ်ဘူးဒီနေရာကပြပြီးတော့နေခဲ့ပေးရစီတော့ဒါမရဘူးတဲ့ဆွဲခေါ်သွားပြီမရဲဆွဲချလိုက်တယ်အဲရောက်အဖြူသမားအပေါ်သွားအောက်သွားအမဲမှောက်အဖြူကောင်းမှုရအောင်စုမပြုအမဲရှောင်းတရီလိုက်ဆိုကြမယ်အပယ်ရှင်ရဲ့ဘုံကံနေကြောင်းမကောင်းမှုမှာမေညတ္တာမပ္ပမပြုရှောင်ချမ်းသာတုံတန်ဘုံကံကြီးကြောင်းမျက်ကောင်းမှုမှာကျူးစင်တာမပ္ပပြု၍ဆောင်အဖြူအမဲမတူပဲလမ်းခွဲရတာဆောင်အဖြူသမားအပေါ်သွားအောက်သွားအမဲမောင်အဖြူကောင်းမှုရအောင်စုမပြုအမဲရှောင်အပယ်ရှင်ရဲ့ဘုံကံနေကြောင်မကောင်းမှုမှာမေညတ္တာမပ္ပမပြုရှောင်ချမ်းသာတုံတန်ဘုံကံကြည်ကြောင်မျက်ကောင်းမှုမှာရှုစင်တာမပ္ပပြု၍ဆောင်အဖြူအမဲမတူပဲလံခွဲရတာဆောင်အဖြူသမားအပေါ်သွားအောက်ပါအမဲမှောက်အဖြူကောင်းမှုရအောင်စုမပြုအမဲရှောင်အမဲကမောဟဥစီးတဲ့ကိလေသာအမဲတွေကြောင့်မဲတာသံအန္တမမတိချပါလကုတုရှောင်ပါလဆိုတာမိုက်မပါလခေါ်ရမဟုတ်ဖြင်းရင်လည်းပါလခေါ်တာပဲကုတုကမှဒါငါလုပ်ရမယ့်အရာပါလားလို့အဲ့လောက်ကလေးမှမသိဘူးဆိုရင်ဖြင်းတယ်ပါလပဲသံအန္တမမတိချပါလကုတုရှောင်အမဲရောင်ရှိတဲ့ပုဂ္ဂိုလ်ပါဠိတွေကကုတုဆိုရှောင်ရတယ်ကုတုတိုင်းပဲမလုံရဲခဲခဲတယောင်ယောင်ကုတုဆိုဘယ်ကုတုမှမလုံရဲဘူးခက်တယ်ကြီးပဲထင်နေတယ်ပြောလိုက်ရင်ခက်တယ်ကြီးပဲအလိုလုံးအောင်လေအာအလုံးခက်တယ်မလုံနိုင်ဘူးဘာမှမလုပ်ဘာမှပြည်တယ်လားမဟုတ်ဘူးဒီလအာမလုံနိုင်ဘူးခက်ခဲတယ်သမားကြီးအဝေးကြီးအဝေးကြီးအမတန်ခက်ခဲတယ်ဝိပဿနာအလုံးခက်ခဲတယ်မလုံနိုင်ဘူးကိုတူတိုင်းပဲမလုံရဲခက်ခဲတယောင်ယောင်ကိုတူဆိုအကုန်ကြောက်တာအမဲရောင်ကအမဲရောင်ကမှောင်သေးပဲနေခြင်းနဲ့အလဲရောင်ဘက်ကမထွက်ချင်ဘူးဆိုင်အန္ဓမမတိချပါလကိုတူရှောင်ကိုယ်တို့တိုင်းပဲမလုံရဲခက်ခဲတယောင်ယောင်
สาอาติมีปัญญาเช่นเปลี่ยนอายะกุตุสังกุตุยะตบวะก้องก้องหาเลยตบวะปอกได้อาติปัญญาชื่อได้ปกติกุตุจะมาดูเว้นเนี่ยนะมุยาทีลูกว่ายอลาดากุตุอาชินเนี่ยยอลาดากุตุอาชินเนี่ยไปทุกข์กิริยาจัดมาอาชินเปลี่ยนเนี่ยมาอาเปลี่ยนจรวดดีกุตุอาชินเนี่ยไปเปลี่ยนมาแล้วติเดปุกวะกุตุมิจฉิอเปียมะคันโบญะสาวะณีเยจองสีบายเยจองสัตติเพียงบามะจองปะมะณีโรหุยะกุตุก็ไม่ผิดมะณีทุจะปิโลอาถุจะละสาอาติเมปัญญาရှင်ปโยชวนอายะกุตุสาวกุตุไดปะโลเยจะลွယ်ละตะยองยองตุจะกุตุลွယ်ไล่ตาอ่ะฐานะลွယ်ๆนี้เว้ยบาแค่ทํามาละกุศีอ่ะอะตวินฐานะဖြစ်တဲ့ศีลนาฐานะကိုตระเมตตาปัญญาหวนท่องไปတော့มาหลับๆปาบาลิใส่ไล่ใส่ไปไล่ฐานะเนี่ยอเปญผิดกะวัตถุฐานะขอได้ปิสิป้องไล่เองด้วยละกูโหเลฐานะဖြစ်ตาเบกูเองก็มีตาสุริจุยดาตะดิเนี่ยตันโยเซนกิเลสตะดิไปเผลอတတိနေပဲမေတ္တာလေးဖော်လို့ဆောင်းအားလေးပေါ်အောင်ဖော်လို့အပြင်ဘက်ကပစ္စည်းနဲ့ပေါင်းလိုက်ရင်ဒါနပေါ်လာလားဒါနမခက်ဘူးလို့လည်းလေးပြီးတော့ကိုပေးတာကဒလောက်ကလေးပေးတယ်ရမှာကအများကြီးရမှာတော်အဲ့လိုတည်းမြင်ထားတော့ဒါနလို့ရတာလွယ်လဲလွယ်တယ်ပျော်ဖို့လဲကောင်းတယ်လို့သူအဲ့လိုမြင်အောင်ကြည့်တတ်ပါတယ်ဒါကြောင့်လေဒါနကိုအတက်လျော့လောက်တယ်သီလကိုအတက်တရောလိုက်လဲလဲလဲလေးလေးနဲ့နဲ့လုံချုံအောင်ပြည့်စုံအောင်စောင့်ထိန်တယ်။တမာတိကိုဖြစ်ပေါ်တိုးပါအောင်လက်ကျင်တယ်ပွားများတယ်။ဝိပဿနာကိုဖြစ်ပေါ်တိုးပါအောင်လက်ကျင်တယ်ပွားများတယ်။ဘယ်ကုသိုလ်မဆိုတူမှာမခက်ဘူးလေလေ။ဟုတ်တယ်ဗျာလူနဲ့ကုသိုလ်ကုသိုလ်နဲ့လူဟာတရက်ထဲတောင်းกินနေလို့မဖြစ်ပါဘူးဗျာ။ဖြစ်ရမှာကလူနည်းကုသိုလ်ဟာထမင်းဟင်းနဲ့ရင်းနှီးတို့ရင်းနှီးနေရမှာပါဗျ။နေ့စဉ်ထမင်းမစားလို့ဖြစ်ကောမဖြစ်တော့ကုသိုလ်မလုပ်လို့ဖြစ်ကောမဖြစ်ဘူးဆိုတဲ့အတိမျိုးပေါ်အောင်လက်ကျက်နေရမှာ။လူနည်းကုသိုလ်ဟာခွဲလို့ကောမဖြစ်ဘူး။နေ့စဉ်ထမင်းဧကန်စားရမှာဖြစ်တော့ကုသိုလ်ဧကန်လုပ်ရမှာ။နေရနေတဲ့ကုသိုလ်နဲ့ရင်းနှီးနေအောင်တတိအရင်ခံနဲ့သတ္တစားတဲ့ဆောင်းအများနဲ့လက်ကျင်မြင့်နေရမှာဗျကုသကမဟာကုသမန္တိတော်လေးကြိုးစားရလားဗျသာသနာအလင်းရောင်အောက်ရောင်နေတော်လေးမှာကုသကတန်းစီကောင်းလာတော့အခြေအနေပြထားတဲ့ဘဝရောက်တော်လေးမှာရသလောက်တိမ်ကြုံတဲရမှာဒီလိုသာသနာကဘဝတသိမ်းကြာလို့တခါတွေ့မှာမဟုတ်ကဘာတသိမ်းလောက်ကြာလို့တောင်မှဒီလိုသာသနာတခါတွေ့မှာမဟုတ်ကုသိုလ်ဆိုတာကလည်းသာသနာအလင်းရောင်နဲ့တွေ့တော့မှလိုသလိုလိုသလောက်ဖြစ်ကျင်ကြိုးစားပြုလို့အားထုတ်နိုင်ခွင့်ရတာပါ။ဒါကြောင့်ဆောင်းအားကိုယူနာနဲ့အတိတ်ကြရရှိတဲ့ပုဂ္ဂိုလ်မှာကုသိုလ်တွေကလွယ်တယ်လွယ်တယ်လို့ပဲမြင်အောင်ကြိုးစားကြမှာဘယ်ဟာမှခက်တယ်ဆိုမရှိအောင်ဒါနလုပ်ခြင်းဖြတ်ခနဲ့ဖြတ်ခနဲ့တရားကျင့်သုံးခြင်းဖြတ်ခနဲ့ဖြတ်ခနဲ့သမารီပွားခြင်းဖြတ်ခနဲ့ဖြတ်ခနဲ့ဝိပဿနာပွားခြင်းနှလုံးသွင်းခြင်းဆင်ခြင်ခြင်းနဲ့ဆိုချက်ချင်းချက်ချင်းဖြတ်ခနဲ့ဖြတ်ခနဲ့ဖြတ်အောင်ပြအောင်လုပ်နိုင်ရမှာသာအတိမြင်ပညာရှင်ပျော်ရှင်အာရကုတုဆောင်ကုတုတိုင်းပလုံရဲကြလွယ်လှသိအောင်ရအောင်ကုတုကောင်းဘုရားကိုယ့်ရဲ့အရေးအကြီးဆုံးသောအင်အားပေါ်ဗျာဘဝရဲ့အဓိကအနှစ်ပေါ်ဗျာအမှန်တော့ဒုက္ခကိတ္တအတွက်ကိုညာနဲ့တက်ရောက်နေတဲ့ပုဂ္ဂိုလ်များအတွက်ဆိုရင်ဘလို့ပဲဆန်ရှာတာလဲဗျာကုသိုလ်အတွက်ရှာတာပဲဆန်တဲ့လူနေပေါ့ရင်ဒါနတိလဘာဝနာပေါ်အောင်ဖော်ရမှာဘလို့ပစ္စည်းရှာလဲဗျာအာကုသိုလ်အတွက်ပေါ့လူနေပစ္စည်းပေါင်းလိုက်ရင်ဒါနတိလဘာဝနာပေါ်ရမှာဘလို့အယောင်းအဝယ်လောက်လားအာကုသိုလ်အတွက်လောက်ရတာ
အယောင်အဝယ်နဲ့လူနေပေါင်းလိုက်ရင်ဓမ္မတိလဘာဝနာဖြစ်ရမှာသူကြောင့်ရလာတဲ့ရလက်ဟာလည်းဓမ္မတိလဘာဝနာပေါင်းရအောင်ထက်သွင်းပေးရမှာစသည်ဖြင့်ဒီဘဝမှာအမြဲတမ်းမြင့်မြင့်နုံနုံနဲ့စကားတစ်ခုလုံးပြောစီရကကုသိုလ်ပဲရှိပါလေလာလေးလေးလိုက်ဆိုကြမယ်ဆွမ်းအန်ဓမ္မမတိချပါละกุตโตชังปาละกุตโตชังกุตโตไดเปกุตโตไดเปมะลุเยมะลุเยคะเคตะยังยังคะเคตะยังยังสาติเมสาติเมปัญญาชินปัญญาชินเปาะชวนอายะกุตโตชังกุตโตไดปะกุตโตไดปะลุเยจะလွယ်လပ်တယောင်ယောင်ဆွမ်းအင်ဓမ္မမတိကြပါလကုတုရှောင်ကုတုတိုင်းပဲမလုံရဲ့ခက်ခဲတယောင်ယောင်စာအတိမြင်ပညာရှင်ကျော်ရှင်အာရကုတုဆောင်ကုသိုလ်တိုင်းပကုသိုလ်တိုင်းပလောရေကြလောရေကြလွယ်လပ်တယောင်ယောင်တယောင်အမဲယောင်အကုသိုလ်နဲ့အဖြူယောင်ကုသိုလ်အားချင်းပြန်ကြတာတပါးရင်နာအကုသိုလ်ဟာတပါးရင်နာဟုသူကတော့အစမရှိတဲ့သံဃာပါးစားပြီးတောက်လျှောက်ပါလာခဲ့တာတပါးကတိတ်ရံလာတပါးရင်တော့လွယ်လာပေါ့ဗျတတိတိချက်မလွတ်နဲ့ကိလေသာပဲရောက်ဖို့အကုသိုလ်ပဲရောက်ဖို့ကတိတ်တောင်ကြောင့်ညာဆိုင်ဆံမလိုပါဘူးဆေဟာချက်ချင်းရောက်ပြီးသားဖြစ်နေတတ်ပါတယ်နေ့စဉ်နေ့စဉ်ကိလေသာအရင်ခံပြီးတော့မကောင်းတဲ့အကုသိုလ်တွေလုပ်မိကြကြတယ်။တတိစရတရားကကိလေသာတို့အလွန်နိုင်တဲ့တရားကိလေသာတို့ကန့်ခွာထင်းကျုပ်ဖယ်ရှားအနာယူနိုင်တယ်။တတိနဲ့တန်ဆင်းပင်နံတော့တတ္တာတို့ဝိရိယတို့ပညာတို့စတဲ့အကောင်းတရားတွေပေါ်လာပြီးတော့ဘဝအနှစ်အကောင်းတရားများကိုရရှိတိုးပွားအောင်ကြိုးစားနိုင်ကြပါလိမ့်မယ်။ကိုယ်တော်မှရင်တရားတရားတကားပေါက်ကပဲသိရပါတယ်။လောဘတကားပေါက်ကသိရင်ကိုယ်တော်မဟုတ်ပါဘူး။မောဟတကားပေါက်ကသိရင်လည်းကိုယ်တော်မဟုတ်ပါဘူး။ဘောညိုကြီးကရတေဦးတို့နည်းနည်းအထောင်းခံထားရလို့အတန်လေးနဲ့ပြက်ပြက်ပါရဲ့။သူအထောင်းခံထားရတော့အနိစ္စရှုလို့ကောင်းတယ်ဗျဒုက္ခရှုလို့လည်းကောင်းတယ်ဗျအနတ္တရှုလို့လည်းကောင်းတယ်ဒါလည်းကုသိုလ်ပဲဗောဗျအဟံအဟံလို့ကတော့အဟံကလည်းမင်္ဂလာအဟံပဲအနိစ္စလက်တွေ့ပြတာညင်းစေတဲ့ဒုက္ခလက်တွေ့ပြတာကိုယ်ခန္ဓာကိုယ်လိုမလိုက်တဲ့အနတ္တလက်တွေ့ပြတာဒါကုသိုလ်ရတာဟုတ်ကွာဟေးအဟံမင်းကြောင့်တကယ်ကုသိုလ်ရတယ်ကွာဒါဆိုရင်ဘဝအနှစ်တကင်းကပ်ပြပေါ့ဗျာတကားပေါက်မှားသွားလို့ရှိရင်အကုသိုလ်တွေရကြတယ်တကားပေါက်မှန်တယ်ဆိုရင်ကုသိုလ်တရားတွေရကြတယ်အမှန်တော့ဘယ်သူမှစူကိုချိတ်တာကိုလုံးနေကြတာအကုသိုလ်ချိန်တဲ့လူလည်းအကုသိုလ်သူလုံနေတာသူဒါပဲချိန်တာ။ဘုရားပြောတဲ့အပေါ်ရန်ပြောတော့အမဲရောင်ယူမလားကွာအဖြူရောင်ယူမလားကွာဆိုအဖြူရောင်ပဲသူပြောပါပဲ။ဒါပြန်လက်တွေ့လုံးကြဆိုတဲ့အခါအမဲနောက်ပဲပါသွားတယ်ပါတယ်။တွက်လွဲတာဟုတ်ရဲ့။အဲယောင်ကိုစိတ်ချိန်ပဲလုံတော့လဲမဲ့လွဲလမ်းမခဲ။အကုသိုလ်ရာစိတ်ချိန်လုံထားတော့ဟုတ်တယ်။သို့တော်လည်းလမ်းမသွားပြီ။သူများတက်တတ်တယ်။သူများပြည်ကြီးခိုးတယ်။မွေးရုံထန်းစီတွေမိွယ်တယ်။
ဒီတရားတွေတောက်စားတယ်စားတယ်မကောင်းမှုအကုသိုလ်တယ်ကိုယ်စိတ်ကြိတ်ပဲလို့တော်လဲမလွဲလာမှခဲ့အမှလဲလွဲသွားပြီလမ်းလဲမှားသွားပြီကိုယ်စိတ်ကြိတ်ပဲလို့တော်လဲမလွဲလာမှခဲ့တကားမှားကအာမပါပညာအလင်းမဲ့တကားမှားသွားပြီကုသိုလ်မှန်တရားတရားတကားပေါက်ကသာတွင်ရမှာကုသိုလ်အတွင်ရမှုကတရားတရားကုသိုလ်ဝင်ပေါက်ကသရာတရားကုသိုလ်ဝင်ပေါက်ကမဟုတ်ပဲနဲ့လောဘတင်မောဟတွေပေါက်ကဝင်လာရင်ကုသိုလ်မဟုတ်တော့ဘူးမှားတော့ပြီတခါမှားကအာမပါပညာအလင်းမဲ့ခံစားခွင့်မှာကြောက်เสียရောက်လာတတ်တဲ့ခံစားခွင့်ကကြောက်เสียကြီးလာမှာတခါကမှားတော့ပြီဆိုတော့ကိုမလိုခြင်းနဲ့ခံစားခွင့်နဲ့လာတော့မယ်ဗျာအဲ့ဒီချိန်ကျမှခုနရေဝတီလိုပဲဟာဒီငရဲတော့မသွားပါရခြင်းနဲ့မသွားပါရခြင်းဆိုမရတော့ဘူးလေခံစားခွင့်ကကိုမလိုခြင်းနဲ့ပြင်မှာဟုတ်ခံစားခွင့်မှာကြောက်เสียရရောက်လာတတ်တဲ့ဟောကိုစိတ်ကြိတ်ပဲလုံတော့လဲမလွဲလမ်းမှခဲ့တကားမှကအာမပါပညာအလင်းမဲ့ခံစားခွင့်မှာကြောက်เสียရရောက်လာတတ်တတဲ့အကုသိုလ်ဟာအဲ့လိုလမ်းမှပြီးရောက်ကြတယ်။အောင်တရားနာကြတယ်၊တရားစပ်ဖတ်ကြတယ်၊စပ်ပြီးတင်ယူကြတယ်၊စသီးကနေပညာသိဖြစ်အောင်မြင့်တင်ကြတယ်ဆိုတာလေဟာကိုယ်စီကတကားပေါက်ကလေးပေါ့။နိမလမ်းမှမမမမကံကံနဲ့တကားပေါက်ကလေးဖွင့်ပြီးတော့လာဟေမုံဒါနလာခွာမောင်တိလာရလာပါခွာမောင်တမာရီလာခွာမောင်ဝိပဒနာလာပါခွာအဲ့လိုတကားလေးဖွန့်ဖွန့်ပေးပြီးတော့ဘဝနှစ်တည်းထိုးယူဖို့အတွက်တရားအသိကြီးတိုးအောင်လုပ်ကြလာပြတ်တတ္တဝါဇာတတ္တာတဲ့ပညာတတ္တာတဲ့ဇာတတ္တာကဇာထဲတင်တတ္တာပါဇာထဲတင်တတ္တာဇာထဲတင်သဘောပေါက်နားလေတာဇာထဲတင်တိုက်ရင်သူများကိုဆရာလောက်တတ်တယ်သူများအကျိုးကိုလည်းဆောင်ရွက်တတ်တယ်စတတ်ရုံလောက်နဲ့ကိုဟာကိုဆရာမလုံးနိုင်သေးဘူးကိုအကျိုးကိုပြည့်စွာအောင်မစွမ်းဆောင်နိုင်သေးဘူးပညာတက်လာပြီဆိုတော့မှစတတ်ချင်းကိုအခြေခံပြီးတော့ကိုယ့်ရဲ့အတိဖြစ်အောင်ကိုယ့်ရဲ့ကိုယ်ပိုင်အတိဖြစ်အောင်လက်ကျင့်လို့ရလာတဲ့အတိကိုပညာလို့ခေါ်တယ်အဲ့လိုပညာတက်လာပြီဆိုတော့မှကိုဟာကိုလည်းဆရာလုပ်တတ်ပြီကိုအကျိုးကိုလည်းပြီးဝအောင်ဆောင်ရွက်တတ်ပြီပညာတက်မှသာကိုဟာကိုဆရာလုပ်တတ်တယ်ကိုအကျိုးကိုလည်းဆောင်ရွက်တတ်တယ်ပညာတက်မြောက်လာပြီဆိုရင်အရာရာကုသိုလ်အဝင်ဆန့်သွားပါတယ်ကုသိုလ်မရနိုင်တဲ့နေရာတုံးမှမရှိပါဘူးဒါကြောင့်လည်းအားဘူးအလုံးရှုပ်တယ်စကလုံးမျိုးကိုသူမတုံးတော့ပါဘူးဘယ်အချိန်မှသူမသွားမေးရင်ကုတ္တလုံးကုတ္တလုံးရလားလောက်တက်လောက်တက်ကျွန်တော်ကျမထမင်းစားတာကုတ္တပဲထမင်းချက်တာကုတ္တလုံးပဲကလေးထိန်တာကုတ္တလုံးပဲဝေယဝိဇ္ဇလောက်တာကုတ္တလုံးပဲဘယ်လုံးမဆိုကုတ္တပေါင်းဝဲအောင်သူအလုံးလောက်တက်ခံတတ်ပါလေပညာတက်သွားရင်ကုတ္တအရာရာကုတ္တအဝင်ဆန့်သွားပြီစတတ်ရောင်လောင်းနဲ့ကုသိုလ်အဝယ်မဆန့်သေးဘူးဗျစတတ်ရောင်လောင်းနဲ့ကိုမိသားစုကိုကုသိုလ်ရအောင်မကြွေးတက်မပေးတက်သေးဘူးဗျပညာတတ်ရင်ကိုမိသားစုကိုဒါနဖြစ်အောင်ကြွေးတက်ပြီးပေးတက်ပြီးဒီလသမာဓိဝိပဿနာပေါအောင်ပေးတက်ပြီးကြွေးတက်ပြီးပညာတတ်မှာဗျစတတ်ရောင်နဲ့မရသေးဘူးဗျစတတ်တကပွဲရတာလည်းဖြစ်ခြင်းပြင်ပါပေါ့ပွဲရရုံနဲ့စတတ်ရုံလောက်နဲ့အရာရာကုသိုလ်အဝင်မဆန့်သေးပါဘူးဘာဘူးအလုံးစုံတည်းပါအောင်မှာပါပညာတက်လာတော့မှအရာရာကုသိုလ်အဝင်ဆန့်သွားတာပါဒီတော့မှဘဝအနှစ်ကုသိုလ်ဒီမှာပန်းနဲ့ကျွမ်းကျင်စွာနဲ့လောက်တက်ခံတတ်တဲ့စတတ်ရတာနဲ့ပညာတက်အောင်ကြိုးစားကြရတယ်ဗျကြရတဲ့ဦးဇင်းလေးတွေကိုယ်လေးတွေပြောမင်းတို့ကွာ
ပညာတတ်ဖို့မပြောနေမင်းတို့စာကိုမတတ်သေးတာဟဲ့စာတော့ကြက်တော့ကြက်တာပဲစာကိုမတတ်သေးဘူးကွာမင်းတို့အဲ့လိုပြောရတယ်ပညာတတ်မှသာကုသိုလ်ကုသိုလ်နဲ့တူအောင်လုပ်တတ်တယ်ဗျာအယောင်ကိုစိတ်ကြိတ်ပဲလုပ်တော့လဲမလွဲလာမှခဲ့တက္ကမကအာမပါပညာအလင်းမဲ့ခံစားခွင့်မှာကြောက်စရာရောက်လာတတ်တဲ့ဒါပညာမောင်ကြတဲ့ပုဂ္ဂိုလ်များပြောတာပါအများကြားဘူးတဲ့ကဘာကျော်လူစိုးကြီးအင်္ဂုလိမာလာလေအမှန်တော့တက္ကသိုလ်ကျောင်းသားပဲဗျာတက္ကသိုလ်မြို့မှာတိတ္တပေါ်မောက္ခဆရာကြီးတမထောင်ပေါင်းများစွာမြတ်ပြတဲ့တပည့်ရှင်အဲ့ဒီမှာပညာအတော်ဆုံးမြတ်သူပညာအတော်ဆုံးပညာစွာစာတိပညာပဲဖြစ်မှာပေါ့ပညာအတော်ဆုံးမြတ်ဒါပေမဲ့ဆရာသမားခိုင်းတာနောက်တော့မငင်းပါဘူးစောစောပဲတော့ငင်းသေးတယ်ဆရာသမားကလူသားရမယ်မင်းပညာအထွတ်အထိပ်ရောက်ချင်းလူသားရမယ်တထောင်ပြီးအောင်တက်မသဗ္ဗေယျရှင်ဆရာရဲ့ကျွန်တော်ဘုရားမသဗ္ဗေယျရှင်နဲ့မသဗ္ဗေယျမင်းဒီကျောင်းမှာမနေနေတော့သွားအကြကိုင်းလာပါညာပါညာနဲ့ပြောလာတော့သွားတော့ပြန်စဉ်းစားတယ်ဟာဆရာကြီးပြောတာမှန်တယ်ထင်ပါတယ်ဆရာကြီးပြောတာတန်လောက်တော့ကောင်းပါတယ်လေတွေ့ကြသူပုံစောက်တတ်တော့တယ်ဗျာပညာရမောင်ကြရတယ်။စာတော့တတ်မယ်ပညာမတတ်ဘူး။လူပေါင်း990နဲ့900ကို6တိုင်မိုက်မိုက်ခန်းခန်းနဲ့တတ်တာလေ။အာဟိန္ဒကသူကမှမငင်းဆဲပါဘုဆုနာမေးပေးထားတာ။ဟိန္ဒကဖြစ်နေပါရဲ့သူကအာဟိန္ဒကမဟုတ်တော့ပဲဟိန္ဒကဖြစ်နေတယ်။မိုက်မိုက်ခန်းခန်းနဲ့တတ်တယ်နောက်တော့မှမြတ်စွာဘုရားနဲ့တွေ့တော့မြတ်စွာဘုရားတန်ခါတရားနာရတရားနာတော့မှပညာအသီးတွေပေါ်လာတာပြစဉ်းစားတဲ့နှံကျင်တဲ့ချင်းချင်းတဲ့ချင်းတွဲတဲ့အတွက်ချက်တဲ့ဆန်းစစ်တဲ့ဝေဖန်တတ်တဲ့ကိုယ်ပိုင်အသိပညာတွေရရှိလာတယ်ဘုရားထာဝရဖြစ်တော့ဘုရားလည်းယဟန်ပြုပေးတရားလုံးချင်းချအားတော့ဘုသူရှင်ဘဝနဲ့မေတ္တာကရုဏာပိုင်ရှင်ကြီးဖြစ်သွားစေတယ်ကြာ။အရိယာမဖြစ်သေးခင်ဘုထုဇဉ်ဘုရားနဲ့မေတ္တာကရုဏာဆွမ်းအားပိုင်ရှင်ဖြစ်သွားသေးတယ်။ပရိစ္ဆေတတောထမအင်္ဂုလိမာလာပရိစ္ဆေသူအစွမ်းပြတာပေါ့။သမဖာနိုင်တဲ့ဒုက္ခရောက်နေတဲ့အမျိုးသမီးကိုမေတ္တာကရုဏာအရင်ခံနဲ့သစ္စာပြုပြီးတော့ဒုက္ခလွတ်အောင်ကယ်တင်ခဲ့တာလေ။သစ္စာတစ်ခေါက်တည်းသာဆိုလဲရတယ်။ချက်ချင်းဒုက္ခလွန်သွားတာ။ချက်ချင်းချမ်းသာသွားတာ။ဘုသူဇံဘဝနဲ့ကမေတ္တာကရုဏာအစွမ်းကိုပြတ်သွားနိုင်တယ်ဗျ။နောက်တော့တရားလုပ်တဲ့အာထုတ်ယဟန္တာတော်ဖြစ်သွားတယ်ဗျာ။တော်တယ်မှာမမေခင်ကနဲ့တန်နေစဉ်တုန်းကတစုံတယောက်ကသိရင်ပြောမယ်ပေါ့။ဒီအကောင်ကအခုသာမိုက်မိုက်ကံကံနဲ့လျှောက်တနေတာဗျနောက်မကြဘူးဖရာနဲ့တွေ့ယဟန်ပြုတရားအလုပ်တွေအားထုတ်ပုထုဇဉ်ဘဝနဲ့တောင်မှမေတ္တာကရုဏာဆွမ်းအားရှင်ဖြစ်သွားအောင်ပါဗျတရားအလုပ်အားထုတ်ယဟန္တာတောင်ဖြစ်အောင်ပါဗျအခုတနေတဲ့ဟောကောင်ဟာယဟန္တာလောင်းခမရဒီတော့အဲ့လိုပြောရင်ပြောတော့ကိလေသာကိလေသာနော်ပါရမီရှင်ဖြစ်ပေမဲ့ကိတ္တာအပေါင်းကဝင်ရှုပ်လိုက်တော့ရုပ်ပစ္စည်းတွေဖြစ်ကုန်တာ။နောက်ယန္တာတရားအလိုလိုအထုတ်လို့ယန္တာဖြစ်သွားလို့ယန္တာဖြစ်တဲ့အချိန်ရောက်တော့လေဒီအရှင်မြတ်ကအခုသာအစွမ်းပြနေတာပါ။အခုသာယန္တာဖြစ်နေတာပါ။ဘာကြသေးလို့လဲ။တော်တယ်မှာမိုက်မိုက်ခန်းခန်းနဲ့တွေ့ရလူလျှောက်စပြလာခဲ့တဲ့အမိုက်ခံဘဝကလာခဲ့တာပါလား။ပြီးတဲ့ဘုရားအဲ့လိုပြောချင်ပြောမှာပေါ့။ဒါကြောင့်ကိလေသာအမှောင်တကားပောက်ကတွန်းလိုက်တဲ့အရာအုပ်ဆရာကြီးဟာကိုရောသူရောဆင်းရဲကြောင်းဒုက္ခရောက်ကြောင်းရည်အကုန်ဖြစ်သွားပါလေ။ဇာတိလိုက်ဆိုကြမယ်ကိုစိတ်ကြိုက်ပဲ
လုတ်တော်လဲမလွယ်လမ်းမှာခဲ့တကားမှာကအာမပပညာအလင်းမဲ့ခံစားခွင့်မှာကြောက်เสียရရောက်လာတတ်တဲ့ကိုစိတ်ကြိုက်ပဲလုတ်တော်လဲမလွယ်လမ်းမှာခဲ့တကားမှာကအမပပညာအလင်းမဲ့ခံစားခွင့်မှာကြောက်เสียရရောက်လာတတ်တဲ့တဲ့တကားပညာတက်လာပညာအတိတိလာလို့တကားပေါ့မှန်အောင်သွန်းတတ်ပြီဆိုတဲ့အခါကျတော့ကောင်းမကုသိုလ်တရားတွေမြန်လို့စွာနဲ့ဒီမှာလာမှလုတ်တတ်ပါတယ်တကားပေါ့မှန်ထက်သွင်းပြန်ကိုယ်ကံစိတ်ချရာပညာပါမကိုယ်ကံများစိတ်ချရမယ်တကားပေါ့မှန်ထက်သွင်းပြန်ကိုယ်ကံစိတ်ချရာပညာအယောင်ထွန်းလင်းပြောင်းမြင့်ကောင်းစွမ်းပြည့်ဝခံစားခွင့်ဝယ်နှစ်သက်ပွဲတကယ်ရောက်လာကြခံစားခွင့်ကကောင်းရွေးရလာတည်းကတကယ်အဝဘယ်ကောင်းလာအောင်အကောင်းလေသာတော့တာတကားပေါ့မှန်တဲ့သွင်းပြန်ကိုယ်ခံစိတ်ချရပညာအယောင်ထွန်းလင်းပြောင်းမြင့်ကောင်းစွမ်းပြည့်ဝခံစားခွင့်ဝယ်နှစ်သက်ဖွဲတကယ်ရောက်လာကြ။အိုးကတ္တဘဘုရားသာသနာလုံးကမှတ်မှုဆုံးတရားသူကမျက်တွေကိုဖန်ဖန်ပြီးတော့ရလာတဲ့ဖက်တွေကိုသတ်သတ်ပြီးဘယင်ထဆက်သားရတယ်ဆက်သားလို့ပို့တဲ့ငှက်တွေကိုသူကရောင်းတယ်ရောင်းလို့ပို့တဲ့ငှက်တွေကိုနောက်နေ့ရောင်းဖို့ဆိုတင်ထားတယ်တင်ထားတဲ့အခါမှာသတ်ပြီးမှတင်ရင်ပုတ်ကုန်မှဆိုတာနဲ့အရှင်အတိုင်းပဲထားအရှင်တန်းတော့ပြန်မှဆိုတဲ့ပြန်သွားမှဆိုတဲ့ကြောင့်ခြေထောက်ကြီးရိုက်ချိုးတောင်ပန်းကြီးရိုက်ချိုးပေါ့ဗျာခြေထောက်ရိုက်ချိုးတောင်ပန်းရိုက်ချိုးမမကံကလောက်တာပေါ့ဗျာကိုရှင်းမစတာပေါ့ကို့မှာသာအသက်ရှိတယ်ထင်တယ်သူများမှာအသက်ရှိတယ်လို့သူမတင်ဘူးပေါ့ဗျာခြေထောက်ကြီးရိုက်ချိုးတောင်ပန်းကြီးရိုက်ချိုးဒီကလေးတွေဆင်းရလိုက်တာဆင်းရလိုက်နေ့စဉ်နဲ့အမြအဲ့လိုကြီးလောက်တာပေါ့ကလာတော်တော်ကြားတယ်ဒီစနေမြတ်ငတိရောင်ဖန်ပြန်တန်းဆက်သပိုတဲ့ငတိကိုရောင်ရောင်တော့မကုန်ဘူးဆိုရင်ချန္ဒာချန္ဒာတော့ဒီကိန်းထားရင်ပြန်ကုန်မှာဆိုတာနဲ့မပြန်နိုင်အောင်ခြေတော့တည်းရိုက်ချိုးတောင်မနေရိုက်ချိုးနေတိုင်းဒီလိုကြီးလောက်လာခဲ့တယ်အဲ့လိုနေနေလိုက်တာအဲ့တော့အဲ့ဒီငှက်တဲ့ထဲကကိုပိုတယ်လဲချက်စားတာပါပဲဗျချက်စားတာလည်းပါတာပဲတနေ့တော့အခါမှာတော့ကတ္တဗဖျားသာသနာတော်ထွင်းဆိုတော့ယဟန္တာအရှင်မြတ်တပါးကသံခံကြွားရင်းနဲ့သူ့အိမ်ရှိရောက်သွားတယ်သူ့အိမ်ရှိမှာဆွမ်းရတယ်အင်းဒီတခါတင်းရင်ရင်ကျဆွားနဲ့အမတန်ကြီးညိုစရာကောင်းတဲ့ယဟန္တာအရှင်မြတ်ကိုဖူးမြင်ရတော့မင်းမို့ဆိုအောင်မေသရတရားတော်လိုက်တာသရတရားကောင်းတယ်ဗျယရဏန်းနဲ့ပြေးပြန်တော့လေသူ့အသေးစိတ်မဆိုးဘူးဗျကုသိုလ်သူသတိရတယ်ဗျဒါကုသိုလ်လုပ်ရမှာပါဘယ်လားဆိုရင်အတိသူ့စိတ်ထဲပေါ်လာတယ်ဗျဟဲအရှင်မြတ်ကြီးဟောမှာဆွမ်းလာရနေတယ်ငါလည်းနေရှိတဲ့ညာရှိတဲ့ညာနေစဉ်နဲ့အမြသူများအသက်ကြီးသတ်လာခဲ့တာကုတ္တဝါငါမလို့ရဘလို့ဖြစ်နေတယ်ကုတ္တဝါမလို့ဖြစ်တယ်လို့ဖြစ်နေတယ်ငါကုတ္တပြုဖို့အခွင့်ကြုံလာပါဘို့လားကြာပါဘုရားကြွားပါဘုရားတပိတ်ချင်းမြင်တော်မူပါဘုရားတပိတ်ချင်းမြင်တော်မူပါဘုရားအဲဒါမှလည်း
မဲ့မသားရဲ့နေချက်ပြုတ်တာလားဟိုရဆောင်းလက်ဆင်းသင်ဖြစ်တဲ့အချိန်လူကြီးကလောင်းဝင်လာလက်ဆင်းသင်ဖြစ်တဲ့အချိန်လူခံလာကြော်ရလာတဲ့အချိန်သူ့တန်တဲ့လက်တရာတရားကပွန့်ပွန့်လဲလဲဘွားခနဲ့ပေါ်လာတဲ့အချိန်ရန်တာလက်ထဲကတပိတ်ကိုလှမ်းယူတပိတ်ထဲမဲ့သားရဲ့နေရောဆွမ်းနေရောအပြည့်လောင်းသူတိတ်နေတဲ့ကိစ္စပြီးတော့အပြည့်အစုံလောင်းလိုက်။အောင်းမဲ့သူသူဆုတောင်းလာလေအတိတ်တရားမဆိုးဘူးရတော့သူတောင်းတဲ့ဆုကဒီပြင်ထိုးထိုးဤဤတွေရှိရှိမျောမျောတွေဘာမှမတောင်းဘူးဗျ။ဤကောင်းမှုကြောင့်အရှင်ဘုရားထိုးထွင်းတည်ထားတဲ့တရားရဲ့အထွတ်အထိပ်တပီတော်ရောက်ရပါလို့ဤဘုရားတို့တို့တုတ်တော်နဲ့ထိထိမိမိတောင်းလိုက်ကြဗျ။အဲ့တော့အရှင်ဘုရားတည်ထားတဲ့မြင်ထားတဲ့တရားဆိုတည်ချနေတာဘုရား။ဟောအရှင်မြတ်ကလည်းရဟန္တာဖြစ်နေတော့အရှင်ဘုရားတည်မြင်ထားတဲ့တရားရဲ့အထွတ်အထိပ်ရောက်ရပါလို့ဤဘုရားဆိုပြီးတော့ဆိုတောင်းဆွမ်းလောင်းဆွမ်းတဲ့ဘိက္ခူအရှင်မြတ်လက်ထက်ကလိုက်တယ်ဝမ်းသာလိုက်တာမပြောနဲ့ဝမ်းသာလိုက်တာကုသိုလ်ကုသိုလ်နဲ့တူအောင်လုပ်နိုင်တယ်ဆိုတော့တော်တော်တော်တာပေါ့ဗျာတကားပေါ့မှန်ထဲ့သွင်းပြန်ကိုယ်ခံစိတ်ချရာပညာအယောင်ထွန်းလင်းပြောင်းမြင့်ကောင်းဆွမ်းပြေဝခံစားခွင့်ဝယ်နှစ်သက်ပွဲတကယ်ရောက်လာကြပညာတကားပေါ့ကနဲ့တရားတရားတကားပေါ့ကနဲ့ကုသိုလ်နဲ့တရားထက်သွင်းလိုက်ပါတယ်ဝန်တာလိုက်တာဒီမှာမမရရကုသိုလ်ကလည်းဒီတကြိမ်လောက်ပါပဲဗျာအဲ့တော့လေသူမကြစိတ်ချက်မှအမှန်ရတယ်မမရရလို့တော့ဘုရားလည်းအဲ့ဒါနဲ့တဘဝကုံဆုံးသူများတဲ့သတ်တော်အပေရတော့ရောက်အောင်ပါပေါ့ဗျာဣဗယသာသနာရောက်တော့သာဝတိမြို့မှာအမျိုးသားတယောက်ဖြစ်နောက်တော့တရားတရားဖြစ်ပေါ်ပြီးတော့ဒီဖရာသာသနာမှာယဟန်ပြုယဟန်ပြုပြီးတော့ဆရာအလုံးများအားထုတ်ကြိုးစားနေလိုက်တာနည်းနည်းလေးအရည်လေးရလာတော့ဟောဟောကလုတ်ခဲ့တဲ့အာကုသောကသူအချိုးပေးကမကုံချင်သေးပဲကိုဗျအပယ်အချိုးကတော့ပေးပြီအပယ်ပေးလို့ကံကျင်းကံကျင်းကရှိသေးတယ်ဗျအဲအောင်လောကမှာဝတ်အမြဲငရေအပသာအဲ့ဒါပေါ့ဝတ်ဆိုတာကရှောင်မရဘူးငရေဆိုတာကတော့ကုသိုလ်တွေများများလုပ်ရရှောင်လို့ရတဲ့တဲ့ဝတ်ကလိုက်ပါလိုက်တာပေါ့ဗျာခန္ဓာမှာအနာရီဖြစ်လာတယ်ဗျာရှိကုလို့မရဘူးဝတ်နာရီဖြစ်နေတယ်ဝတ်နာကန္နာဖြစ်နေတယ်စပောက်တော့မုံညင်းစီလောက်တိတိလေးတွေပောက်တယ်ဟုတ်တယ်သားတရားကြီးတဲ့စီတီအရွယ်အဲ့ဒီကျကြီးပြီးတော့အုတ်ရတဲ့အရွယ်လောက်ထိကြီးမားတဲ့အနာလေးပေါက်လာတယ်ပေါက်တဲ့အနာလေးကနောက်တော့ပေါက်ကွဲကောတစ်ခုလုံးတစ်ခုလုံးဟာကြီးမကောင်းရှုမကောင်းအပေါက်ကြီးဖြစ်နေတယ်ခန္ဓာကိုယ်မှာအနာကြောင့်မလို့အပေါက်ကြီးအဆုတ်ကြီးဖြစ်နေတယ်ဟောမှာငှဲ့မှုဆော့ဘွားတော့ငှဲ့ကိုခြေောက်တွေချိုးခဲ့တာနော်တောင်ပန်းလေးချိုးခဲ့တာနော်နှိပ်စက်ခဲ့တာနော်အဲဒီတော့အဲ့လိုနှာချိုးတင်သိရင်သူဘယ်လုံးမှလဲဒီပညာတို့သူအဲ့ဒီတော့မရဘူးလေမတည်ဘူးလေမောင်တက်မှာရမ်းလောက်တော့အမဲရောက်နေလောက်ခဲ့တော့မောင်ကအရမ်းမောင်တာကိုအရမ်းမဲတာကိုအဲ့ဒီအချိုးကလာပြီးတော့တာရနေရာမထနိုင်တော့အပေါင်းအသင်တရင်သုံးပေါ်တယ်ဘယ်သူမှမပြူးစုကျင်တော့ဘူးအစင်းကလည်းကြီးတော့မတင်တယ်အနံ့ကလည်းတထောင်ထောင်နဲ့ကျက်တည်းရမရှိသူမှအနာမကပ်ခိုးခိုးရမယ်ဖြစ်နေတဲ့အချိန်ကျတော့မြတ်ဗုဒ္ဓကကိုတော်တိုင်ပြူးစုပေးပါတယ်ကိုတော်တိုင်ပြူးစုပေးပြီးတော့ခြုံပြလိုက်တရားဟောပေးပါတယ်ဝိပဿနာတရားတွေအထိဟောပေးလိုက်တယ်ဆူဆူဆိုင်ဆိုင်နဲ့အာယုံပြူပြီးတော့နားတယ်နော်သူနာမည်ကတိတ်တာတိတ်တာ
ဣဒ္ဓမှာနောက်ထပ်ဂုံဘုတ်ကပူတိကတ္တဒိဋ္ဌတကောလုံးပုတ်နေတဲ့အရှင်ဒိဋ္ဌတကောလုံးပုတ်တာမဲ့ကိုနှိမ့်ဆက်ခဲ့တာမြတ်တရားတကောင်လည်းမကနှစ်ကောင်လည်းမကမြတ်တယ်ကိုနှိမ့်ဆက်ခဲ့တဲ့အကုသိုလ်ကြောင့်တကောလုံးပုတ်နေတဲ့အရှင်ဒိဋ္ဌသစ္စာဘုရားကမာခုနာတော်နဲ့ရှင်းပြတော့တရားများဟောရှင်းပြပေးတရားကိုစုဆိုင်ပြီးနားလိုက်တာရဟန္တာဖြစ်သွားပါတယ်ဒီမှာသာသနာအံ့ဩစရာအားတက်စရာကောင်းတဲ့သာသနာနဲ့တွေ့လိုက်ရတာလေးပါပဲဗျာငမုတ်သောဘုရားတော်ကလည်းဘာမှတရားဆက်တော်ရင်မရလို့သာဘောဗျာငမုတ်သောလုပ်တဲ့ကြားထည့်ရပဲသာသနာတော်တွင်ဆိုရဟန္တာနဲ့တွေ့တယ်မလားဗျာတရားနာနဲ့တွားပြီးတော့ကုသိုလ်ပြုခွင့်ကြုံလာတော့စိတ်ပါဝင်စားစွာနဲ့ဆေအပ်ချက်တောင်စွာကုသိုလ်လုပ်လိုက်တယ်ဗျတိတိချာချာလုပ်တာဖြစ်ကြတဲ့ဆံမလုပ်ဖို့တောင်းလိုက်တဲ့ဆိုပါလေထိထိမိမိပဲတိချာလုပ်ခဲ့တယ်သာသနာနဲ့တွေ့ခဲ့ရတဲ့ကျေးဇူးပါပဲဟောဒီဘုရားသာသနာရောက်ပြီလေသာသနာရှိတဲ့နေရာသာသနာရှိတဲ့အခါမှာလာလူလာဖြစ်တယ်ဗျာပြီးတော့သူနာရတာအမှန်တော့ယရနာအယိတ်မှနာရတဲ့ယရနာအနာပါပဲသာသနာအယိတ်မှနာရတဲ့သာသနာအနာပါပဲနာတော့နာခရမှာပေါ့အကုသိုလ်ဝတ်ကြီးကရှိသေးလို့ခံရပေမဲ့သူနာနေရတဲ့အနာတိငရဲမှခံရတဲ့ဒုက္ခမျိုးလို့မဟုတ်ယရနာအယိတ်သာသနာအယိတ်မှဓမ္မစွမ်းအားနဲ့နာရတဲ့အနာအဲ့အောင်မြတ်စွာဘုရားတန်ခါတရားနာလိုက်တာနဲ့ခန္ဓာဉာဏ်စိတ်ဥပဒနာရှုရနေနာလိုက်တာယဟန္တာဖြစ်သွားပါလေမကြခင်ပဲပရိနိဗ္ဗာန်ဆံသွားတယ်တရားကောင်းဖို့စားမံကန်တဲ့ပညာဥသိတဲ့သဘာဝဥသိတဲ့တကားပုဂ္ဂိုလ်သွန်ပေမှာမိမှန်လမ်းမှာကိုဟာအစီဖြစ်မယ်အဲ့လိုနားလည်ပြီးတော့ကိုကျိုးစားအထုံနေကြတာဗျာအများကြီးရကြပါရဲ့ဗျာဓာတိလည်းလိုက်ဆိုကြမယ်တကားပေါ့မှန်မှန်ပါဗျာထဲ့တွင်ပြန်ထဲ့တွင်ပြန်ကိုယ်ကံစိတ်ချရကိုယ်ကံစိတ်ချရပညာအယောင်ပညာအယောင်ထွန်းလင်းပြောင်းထွန်းလင်းပြောင်းမြင့်ခေါင်စွမ်းပြည့်ဝမြင့်ခေါင်စွမ်းပြည့်ဝခံစားခွင့်ဝဲခံစားခွင့်ဝဲနှစ်သက်ပွဲတကယ်ရောက်လာကြတကားပေါ့မှန်ထဲ့တွင်ပြန်ကိုယ်ကံစိတ်ချရကိုယ်ကံစိတ်ချရပညာအယောင်ထွန်းလင်းပြောင်းမြင့်ကောင်စွမ်းပြည့်ဝခံစားခွင့်ဝဲနှစ်သက်ပွဲကြောက်ရဲ့ရောက်လာကြတရားဗုဒ္ဓသာသနာနဲ့တွေ့ရတဲ့ပုဂ္ဂိုလ်တွေပြီးပြီးမလဲအရာထလာပြီဆိုရင်ဩဒီနေ့ဟာသာသနာရင်းရပဲတကယ်ရရစားပြီဟေးတစ်လုံးရရစားကြည့်ပဲဟာနေတဲ့နေတဲ့ဟာနေတို့နေမြဲကြည့်ပဲဘာလို့ဆိုသာသနာအရှင်မွေတွင်နေတယ်ယရဏသုံးပါးအရှင်မွေတွင်နေတယ်ကုသိုလ်ကောင်းမှုတဏ္ဍသီလသမာဓိဝိပဿနာကောင်းမှုတွေကိုအရှင်မွေးလုံနိုင်လားဘာအတွက်မှရချင်းတောင်းစီရမလို့ဘာကိုမှစောင့်စီရမလို့အဲ့လိုအချင်းနေကောင်းမျိုးနဲ့ပြည်စုံရတာပြည်စုံတဲ့နေရာရောက်နေတာဆိုတော့ကုသိုလ်ကိုနေတမ်းလောက်အောင်မှအရာကထလာပြီးဆိုရင်ဟေးလူဘဝမှာကုသိုလ်နံပါတ်1နော်ကုသိုလ်နံပါတ်1နှစ်ကိုတော့အရောက်မခံနိုင်ဘူးဟေးဒုက္ခကိလေသာသူရဲ့တန်တရားမှာနှင်းဆက်ခဲ့နှိမ့်ဆက်ခဲ့တာကလွန်လွန်းနေပြီလွန်လွန်းနေပြီသူတို့ကိုနိုင်တော့တော့ဖိမှဖြစ်မယ်ဒုက္ခကိလေသာနိုင်တဲ့အားကဒီကောင်းမှုကုသိုလ်အားပဲရှိတာကုသိုလ်နံပါတ်1နော်နံပါတ်1ဆိုနံပါတ်1တရားဖန်ကိုက်တတိဆိုနံပါတ်1တရားဖန်ကိုက်ပိန်တဲ့ကနံပါတ်1နေရာသွားဖျားတရင်သုံးတဲ့နေရာ။သွားပြီးတော့ပညာနဲ့အသက်တွင်း၊ဂုံတွင်းဖျားပေါ်လာပြီဆိုတော့မှဒါနစတဲ့ကုသိုလ်တွေလောက်တရဏဂုံဆောက်တီတိလဆောက်တီ
သမားရဲ့လက်ကလေးတွေလောက်ဝိပဿနာတိလေးတွေဖော်ဒါရီမလို့သေးဘူးဒီဝင်ငါဘာမှမစားသေးဘူးခဲ့ပိုက်ဆံမကုံသေးဘူးမကင်သေးဘူးခဲ့ခန္ဓာကိစ္စဘာမှမလုပ်သေးဘူးခဲ့အဲ့လိုကိုဖြစ်ရမှာလေတော့ဥစားပြနေရမှာဘုရားရှိရရတဲ့အရှင်လေးဆိုတောင်းအမြတ်ပြီးတော့ဘုရားရှိရရတဲ့အရှင်လေးကိုတတိကျိုးနဲ့ဆက်သွမ်းညံတာကလေးကိုညံတာကိုလိုက်တာနဲ့အိမ်တွေကအာယုန်တွေကကုသိုလ်အာယုန်တွေဖြစ်ညံတဲ့မှာအများအပြားပေါ်လာတာပေါ်တယ်မိသားစုကြွေးရပြရတာကုသိုလ်ဘွယ်ကြီးတွေလို့ပဲပြောစရာအတက်စရာကြီးတွေ့နေရတာပါတယ်အိမ်တွေကကိစ္စအလုံးတွေဟာအိမ်တွေမဲ့ကလူကျင်စင်လို့တောင်ပြောရလောက်လမ်းပွင့်ပြီးတော့ဘဝအနှစ်တန်းစီကောက်ရလောက်အချိန်ကောင်းနေနဲ့ပြည့်စုံနေတတ်ပါတယ်ပေးသမျှဒါနတွေဖြည့်ရတော့ခန္ဓာကိစ္စမှန်သမျှသီလသမာဓိပညာသိက္ခာသမာပောင်းဝင်တော့အားတဲ့ဆရာကြီးဖြစ်တော့ပါဗျာညရေရဝင်ကဏ္ဍကြီးကကုသိုလ်ဆုံးမဆုံးရှိဟဲ့မောင်တနာပါရနော်ပါလေခမညာပါလေခမညာဘုရားရှိခိုးစတယ်ခမညာမေတ္တာစုတွေပေးတာဒါနာဖြစ်အောင်ပေးတာပြီခမရရောင်းနာဝဲတာဒါနာဖြစ်အောင်အယောင်အဝဲတတ်နေပြီခမရစက္ကာရောကာရောငှားစီဖို့အခါဒါနာဖြစ်အောင်ပေးတတ်နေပြီခမရမောင်တိလာကိုဟဲ့သရဏဂုံနဲ့မွန်းထုံးတာတဲ့တိလာလှလှပါပါပါခဲ့ပါတယ်ခမရမောင်တမာရီကိုဟဲ့ပါခဲ့တယ်ခမရဘုရားရှိခိုးပါခဲ့ပါတယ်အချင်းလေးအာဖြုံးပြီးမှုကိုထင်းချုပ်ပေးနိုင်တဲ့သမာဓိအာယုံဖြည့်စည်းမှုဒုက္ခစိတ်ဖြည့်စည်းမှုဒုက္ခတွေကိုဖယ်ရှားနိုင်တဲ့သမာဓိလှလှပါပါပါခဲ့ပါတယ်မဝိပဿနာကိုဟာပါပါတယ်ခင်ဗျာပါပါတယ်ခင်ဗျာဒီလိုသာသနာတော်များကြီးနေတွေ့လို့မှဝိပဿနာအတိလေးမှကိုယ်စိတ်ထဲပေါ်အောင်မဖော်ရင်ညရာရောက်မှာပေါ့ပါတယ်ပါတယ်စုံနေတော့စုံပါတယ်စုံပါတယ်ငါတော့ရက်လဲပြီကွာကြီးညာလိုက်တာငါရက်လဲတယ်ဒီနေ့လောကရက်လဲစကလုံးကသူများအတွက်သုံးကြတာဒီမှာကိုယ့်အတွက်သုံးတာကိုယ့်ဟာကိုယ်ရက်လဲတာစိတ်ချရသုံးမယ်လေလောကပြောကြတဲ့ရက်လဲက9ရက်စောင့်နေရ9ရက်အမှန်တော့9ရက်ဟာရက်လဲမဟုတ်ပါဘူးဗျာတရင်တစ်ပတ်လဲတာပါရက်လဲက24နာရီအတွင်းတရက်အတွင်းမှာသာရက်လည်းကအစ်စ်ပါရ။အဲ့ဒီရက်လည်းကလည်းဘာကုသမမလုပ်ခဲ့နဲ့လည်းလို့မရပါဘူးရ။ဒုက္ခကိလေသာပေါ်အနာယောလွန်ပေါ်နှံလောက်အရှင်အဝါကြီးတဲ့ကုသိုလ်ပါလာမှကုသိုလ်လုပ်ဖြစ်မှဒုက္ခကိလေသာကိုနောက်လဲတော့စားဆောင်နိုင်တဲ့ကုသိုလ်အရှင်ပါမှရက်လည်းလို့ရပါတယ်ဗျ။ဒီတိုင်းထိုင်ဆောင်ပြီးတော့ကုံသွားတဲ့အချင်းကရက်လည်းအောင်လုပ်မပေးပါဘူးရ။အဲ့အောင်ကုသိုလ်ဆုံးတဲ့နေ့ပြငါတို့ဒီနေ့ရက်လဲပြီကွာဒီလိုလေမျိုးသားတပတ်ဆိုရင်တော့အားခွန်းစားတတ်ပြီဟေးတပတ်ဆိုရင်တရင်တပတ်လဲတော့တာဗျအဲ့ဒါရက်လဲဖို့ဖို့ဗျရက်လဲကတရက်အတွင်းသာရက်လဲဗျခွန်ရက်ကရက်လဲမဟုတ်တော့ဘူးတရင်တပတ်လဲတာဒီလိုရေမျိုးသားတပတ်ဆိုရင်တော့အားခွန်းစားတတ်ပြီဟာဒီလိုရေမျိုးသားတလဆိုရင်အားစ30ပေါ်ဟာအလလဲတော့တာလေလာလေလာလေကုသိုလ်မလုပ်ဖက်နဲ့လည်းတော့မရပါဘူးရ။တလက်ပါလုံးတရင်မှကုသိုလ်မပြည့်ရအောင်လုံနိုင်မှလာလေလို့ရပါလေရ။တရင်တပတ်လေလာလေခုနှစ်ရက်ပါလုံးကုသိုလ်လုံနေမှတရင်တပတ်လေလို့ရပါလေရ။နှစ်လေတဲ့နှစ်ပါလုံးကုသိုလ်တရင်မှအပြတ်မခံရအောင်လုံနိုင်မှနှစ်ပတ်လေလို့ရပါလေရ။အဲတော့လေတဲ့လေတဲ့ဆိုတာကကုသိုလ်ပါမှလေလို့ရတာ။အဲတော့အေးရဝင်ကုသိုလ်ဆုံးနေဆိုရင်မတော်ရက်လဲပြီကွာမတော်လူဖြစ်ပြီကွာလူဖြစ်ကြုံနှပ်ပြီကွာဟုတ်တယ်လေလူဘဝကကုသိုလ်နဲ့အထွတ်တင်ရတဲ့ဘဝပဲကုသိုလ်ကစကားတစ်ခုလို့ပြောရမယ်အရာဗျကျန္တရားဧစကားကြီးဗျအဲကြောင့်အကောင်းဆုံးရကြတော့ဆင်းရဲခတ်တင်လွန်ရရနိဗ္ဗာန်ထီဦးတည်ယုံပေါ့ဗျာဒါကြောင့်ကတပုံညာတန်ပြုအပြည့်တော်ကောင်းမှုရှိသည်ဤဖြစ်ကောကတ္တပုံညာတံအမေအဖြူကြိတ်ရာယူ၍အဘူကင်းကြောင်တရားကောင်းခေါ်ပန္ဒီတဘုရားအစရှိကုန်သောပညာရှိသူတို့ကောင်းတို့သည်ဘဒန္တန်တိမေတ္တာနှလုံးအလားဆုံးဖြင့်ရှင်ပြုံးချီတာကောင်းစွာမတွေ့ချင်းမွန်းတော်မူကြလေကုန်တည်း
ေတော်လည်းအမဲအဖြူကြရယူဆိုတဲ့ဘဝအတုံးချတရားကြားနာကြတဲ့ဓမ္မတော်နာမင်္ဂလာနဲ့ကောင်းမွန်ဆွမ်းအမြတ်တရားတွေကြောင့်ဘေးရန်ဖုခတ်တင်းလွင်ရင်းကြပြီးကောင်းမျိုးချမ်းသာများကြီးပွားတိုးတက်ပြည့်စုံကြပြည်လင်းချမ်းမြေမာမချမ်းချမ်းသာသာအာကုဇီယဘဝအနှစ်ကောင်းမွန်ကိုယ်ပိုင်တရားတို့ပါအောင်ကျိုးဆက်ဖြစ်ခြင်းစုဆောင်အားထုတ်နိုင်လွယ်ကြလျက်အပူပေါ်လာတဲ့လူလောကဓမ္မတရားဆောင်အားဖြင့်တဘဝလုံးဒီငြိမ်းရင်ကျဲအေးချမ်းစွာနေနိုင်ကြပြီးရှင်ရခတ်တင်တွင်ရာအသင်္ခတတ္တနိဗ္ဗာန်မြတ်ကိုလွယ်ကူသောအခြင်းလင်းမြန်သောအပြညာဖြင့်အရဟတဘောဘောမျက်မှောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်တည်း